OK 皆さん私ねジャパンさんレラネレジャパンさんレラネレ皆さんたちこんばんはခုကတော့မိုးရွာနေတယ်ဗောနော်မိုးရွာနေတယ်ကိုဘယ်လိုပြောလဲအမေကဖူရီမတ်နော်ဆယ်私たちတို့ကအခြေခံပဲဆိုတော့အမေကဖူရီမတ်ပဲအဲ့လောက်ပဲမှတ်ထားမယ်ဒါလေးကတော့ဗာပြောလဲဆိုတော့မိုးကရွာနေတယ်ဗောနော်ဟုတ်ပြီအဲ့ဆိုရင်私ကရှေ့ရက်တွေမှာတင်သွားပြီတယ်ဗောနော်ဗာတင်သွားပြီလဲဆိုတော့မင်္ဂလာနေ့ခင်မှာမင်္ဂလာနေ့နေခင်မှာမင်္ဂလာညခင်မှာကောင်းသောညလေးကိုပါဆိုရင်ဘယ်လိုပြောလဲおはようございますこんにちはこんばんはおやすみなさいနော်ဒါစာပြနှွေးပြီးတယ်ဗောနော်ဟုတ်ပြီဒီနေ့မှာဗာတင်လဲနောက်တစ်လုံးကကျေးဇူးတင်ပါတယ်ကိုဘယ်လိုပြောမလဲありがとうございますနော်ありがとうございますကဗာတင်လဲကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ကိုありがとうございますဟုတ်ပြီဒါကတော့ဒီနေ့အစ်တစ်လုံးတင်ပေးတယ်ဗောနော်မိုးရွာနေတော့ဘယ်လိုပြောလဲအမေကဖူရီမတ်နော်ဟုတ်ပြီဒီနေ့က私ကဗာတင်ပေးမလဲဆိုတော့私နဲ့အတူတူဂျပန်စာလေးလာနေတဲ့ဒီ皆さんသားချီကိုဗောနော်မနေ့ကနာနီနုနယ်နိုးဗောနော်ဟုတ်ပြီနာနီနုနယ်နိုးကိုတင်သွားပြီးတော့အဲ့ဒီနာနီနုနယ်နိုးနဲ့ပတ်သက်တဲ့စကားလုံးဗောနော်အင်္ဂလိပ်လိုပြောရင် forgetဂျပန်လိုပြောရင်ခိုတိုးပါဗောနော်အခြေခံစကားလုံးလေးတွေကိုအခြေခံစကားလုံး၅လုံးကိုတင်ပေးသွားမှာဖြစ်တယ်ဗောနော်私နဲ့အတူတူလေ့လာကြရအောင်ဗောနော်ဟုတ်ပြီနတ်နာကဘယ်လိုရေးမလဲဆိုတော့1 2 3 4ဟုတ်ပြီဒါကဒါလေးကတော့စစ်ပေါ့နော်နတ်စစ်ကဘယ်လိုပြောလဲဆိုတော့မြန်မာလိုပါလေနွေရာဒီနော်နွေရာဒီကိုနတ်စစ်လို့ပြောမယ်အင်္ဂလိပ်လိုကတော့နည်းနည်းပါပေါ့နော်အများကြီးတော့စကားလုံးအတန်တော့သိမကောင်းဘူးနော် summer နော်summer ပေါ့နော်အင်္ဂလိပ်လိုပြောရင် summer ဂျပန်လိုပြောရင်နတ်စစ်နော်နတ်စစ်လို့ပြောတယ်နတ်စုပေါ့နော်ဟုတ်ပြီနတ်စုပြီးတော့နောက်တစ်လုံးကနိကိုအသုံးပြုပြီးတော့ဝတ်ရှိကတင်သွားပေးမယ်ဘာလဲဆိုတော့ခုနိကဒါကဘာဒါလေးတွေကရောမကြီးတွေနော်ခုနိဆိုတော့ခုကိုဘယ်လိုရေးမလဲဟုတ်ပြီဒါလေးကတော့ခုဟုတ်ပြီနိကိုဘယ်လိုရေးမလဲ1 2 3ခုနိဆိုတော့ဘာလဲတိုင်းပြည်နော်တိုင်းပြည်မြန်မာလိုပြောရင်တော့တိုင်းပြည်ပေါ့နော်ဟုတ်ပြီအင်္ဂလိပ်လိုဆိုတော့ country ပေါ့နော်country နော်ဟုတ်ပြီဂျပန်လိုဘယ်လိုပြောမလဲဂျပန်လိုကခုနီမြန်မာလိုကတိုင်းပြည်အင်္ဂလိပ်လိုကတော့ country ပေါ့နော်ဟုတ်ပြီအဲ့တော့ဆိုရင်နာနိပြီးတော့နုဆိုတော့ဟုတ်ပြီဤနုဆိုရင်ဘာလေးလဲသိလားတရိษံလေးတွေထဲမှာဤနုကတော့ဝမ်းချံပေါ့ခွေးလေးပေါ့နော်ဤဟုတ်ပြီဤနုကိုဘယ်လိုရေးမလဲဤချီနီနော်ဤနုသူကနော်ဤနုဆိုတော့ဗာလေးလေမြန်မာလိုခွေးနော်ခွေးပေါ့နော်ဤနုလို့ပြောတယ်အင်္ဂလိပ်လိုကတော့ dog နော်ဟုတ်ပြီဘယ်လိုပြန်ပြောမလဲဤနုနော်ဤနုခွေးနော်ဟုတ်ပြီအဲ့ဒါဆိုရင်နာနီနုနေလာမယ်နော်နေရတော့ဗာလေးလဲဆိုတော့အိုခါနေကဘာလဲသိလားဂျပန်လိုဟုတ်ပြီရေးရအောင်အိုအမှန်တော့အိုကနေပေါ့နော်ဒါပေမဲ့အတန်ဖတ်လိုက်တော့အိုကနေဖြစ်သွားတာပေါ့နော်နေကမနဲ့ဆိုင်နေဒီကလေးကနေကဒီလိုမျိုးပေါ့နော်ဟုတ်ပြီအိုခါနေနော်အိုခါနေကဘာလေးလဲပတ်စံနော်ဒီမှာလို့ပတ်စံနော်ပိုက်ဆံပေါ့နော်ပိုက်ဆံအင်္ဂလိပ်လိုခေတ်ကြတော့ money ပေါ့နော်money ဟုတ်ပြီအဲ့ဆိုရင်ဂျပန်လိုဘယ်လိုပြောမလဲပတ်စံကိုအိုခါနေပေါ့နော်အိုခါနေနော်ဟုတ်ပြီနော်ဒါလေးကတော့လက်ရှိ comment ဆိုင်နေခေါ်တယ်ဟုတ်ပြီနာနီနုနေပြီးတော့ no ဆိုတော့ဒါလေးကဘာလဲဒါလေးက no mi mo no ဘယ်လိုရေးမလဲ no ဟုတ်ပြီမိခကြတော့私ကမတင်ပေးရတယ်ပေါ့နော်ဒါလေးကတော့မီမိုနော်မီမိုနိုခကြတော့ဘာလေးလဲဆိုတော့တောက်စရာပေါ့နော်တောက်စရာအရေးတွေကိုနော်မီမိုနိုလို့ပြောရပါတော့တောက်စရာအင်္ဂလိပ်လိုကတော့ drink ပေါ့ drink drink နော်
ဟုတ်ပြီဝသက်ရှိဒီနေ့ဗာတင်သွားပြီလေနာနီနုနယ်တို့ကိုအသုံးပြုပြီးတော့ခုသူကငါလုံးတင်သွားပြီတဲ့သူကတော့နတ်စခုနီအီနုโอခါနဲ့နော်မီမွန်တို့ဟုတ်ပြီနောက်တစ်ခါပြန်ပြောကြည့်အောင်နတ်စခုနီโอခါနဲ့အီနုရမီမွန်တို့ပေါ့နော်ဝသက်ရှိရဲ့ဂျပန်စာကိုတနေ့နဲ့လေ့လာသွားမယ်ဆိုရင်မိနာဆန်တာကြည့်တော့ဂျပန်စာကိုလွယ်လွယ်ကူကူနဲ့တက်မြောက်သွားတာပေါ့တက်မြောက်မယ်ပေါ့နော်ဝသက်ရှိနဲ့တူတူစူးစမ်းကြရအောင်အေရှော်နီဂမ်ဘာဒီမာရှောအစုံထိကြည့်ပေးတဲ့အတူတူလေ့လာပေးတဲ့မိနာဆန်တာကြည့်ကိုအာရီယာတိုကိုဇိုင်မတ်ဂျာနဲ့မာတာနဲ့